ဒီကနေ့မှာတော့ကနဝင်တတောင်းစာဘာတိမန်အကြောင်းတို့တူတကွလေ့လာရအောင်။ဘာကြောင့်ကျွန်တော်ကနဝင်လို့ပြောရလဲဆိုတော့ဘာတိမန်ကနာမည်နဲ့တကွပေါ်ပြချင်းခံရတဲ့မျက်မမြင်တတောင်းစာတယောက်ဖြစ်တယ်။တမချန်းစာထဲမှာရှမာရီအမျိုးသားရှမာရီအမျိုးသမီးစသဖြင့်အလွဲတကူပေါ်ပြတဲ့အရာတွေအများကြီးရှိပါတယ်။ဒါပေမဲ့ဒီမျက်မမြင်တတောင်းစာကြတော့အဲ့ဒီယေရီခေါမြို့သားတယောက်အဲ့လိုမျိုးမပေါ်ပြဘဲနဲ့နာမည်နဲ့တကွတိမဲဤသားဘာတိမဲအမည်ရှိတော်မြတ်မမြင်တရားအောင်စာရှိတယ်လို့တမချန်းစာထဲမှာနာမည်နဲ့တကွပေါ်ပြခြင်းခံရတဲ့ပုဂ္ဂိုလ်ထုပုဂ္ဂိုလ်မြတ်ဖြစ်လာတယ်။ဘာကြောင့်လဲဆိုတော့သူ့မှာအချက်၅ချက်ရှိတယ်လှုပ်ဝက်ချက်။ဒီ၅ချက်ကိုကျွန်တော်တို့အတူတကွလေ့လာသွားမှာဖြစ်တယ်။ရှုပ်စွာအနေနဲ့နားလေစေခြင်းတဲ့အရာကတော့သူ့ရဲ့မြုပ်ကိုကျွန်တော်တိစေခြင်းတယ်။ဘာတိမေယဘယ်မြုပ်မှာတောင်းစားတာလဲဆိုရင်ရှမာကုခရုဝံခန်းကြီး30အပိုက်ငယ်56ကိုတူတကွစကြည့်ရအောင်ယေရီခေါမြို့သို့ရောက်ကြလင်းနဲ့တပည့်တော်တို့မှဆောက်၍များစွာသောသူအပေါင်းတို့နဲ့တကွထုံမြို့မှထွက်ကြတော်မူစင်တွင်တဲ့တိမေဤတာဘာတိမေအမည်ရှိသောလူကန်းသည်လမ်းသားမှထိုင်၍တောင်းစလေ၏တဲ့ Okay တိမေဤတာဘာတိမေအမည်ရှိသောတောင်းစအဲ့ဒီတောင်းစကိုနာမည်နဲ့တကွဖော်ပြခံရတယ် Okay သူတို့ရဲ့မြို့နာမည်ကိုလည်းပြောထားတယ်အဲ့ဒီမြို့နာမည်ကဘယ်မှာလဲယေရီခေါယေရီခေါဆိုတဲ့အရာကတော့ City of Wet လို့ခေါ်ကြတယ်။ကျွယ်ဝချင်းမြို့တထဲတကျွယ်တွေနေထိုင်တဲ့မြို့ဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်အခွန်ခန့်တွေအခွန်ခေါင်းတွေယောမစစ်ဘူးတွေတော်တော်များများဘယ်မှာယုံဆိုင်လဲဘယ်မှာအခြေချနေထိုင်ကြလဲဆိုတော့ယေရီခေါမြို့မှာဖြစ်တယ်။အခွန်ခေါင်းတယောက်တထဲကြီးတယောက်အရက်ပူပူနဲ့ဇကဲလို့အမည်ရတယ်။သူမှတ်မိလားမသိဘူး။သူဒီလေယေရီခေါမြို့သားဖြစ်တယ်။ဒါကြောင့်တကယ့်ကိုကျွဲဘွားချမ်းသာတဲ့မြို့ကြီးထဲမှာဗာတိမဲဟာတောင်းစားနေတာဖြစ်တယ်။ Okay ပြီးတော့တောင်းစားတဲ့အခါမှာစီကန်းနှစ်ချက်ရှိပါတယ်။နံပါတ်1ကတောင်းစားမှန်ရင်တောင်းစားဝတ်လုံဝေးရမယ်။သိဟုတ်တာပေါ့။ဘာကြောင့်လဲဆိုတော့အယူတစ်ယောက်ဆိုရင်အယူလက်မှတ်ရှိရတယ်လေ။ထိုနည်းလကောက်မဲ့တောင်းစားတစ်ယောက်မှာတောင်းစားဖြစ်ကြောင်းဝတ်လုံရှိရတယ်။သူတို့နိုင်ငံအီတလီနိုင်ငံကိုလေ့လာမယ်ဆိုရင်မုတ်ဆိုးမှဖြစ်တယ်ဆိုရင်လေမုတ်ဆိုးမှရဝတ်စုံဆိုတာတည်တန့်ရှိတယ်။တာမာတို့ဘာလို့ဆိုတော့အဲ့ဒါမုတ်ဆူမရဲ့အဝတ်ကိုဝတ်ခဲ့တာဒီတမဟောင်းကိုလေ့လာမယ်ဆိုရင်ဒီဗာတိမဲလေထူနေလကောင်းမယ်သူဝတ်ထားတဲ့အဝတ်ကတတောင်းစာဝတ်လုံဖြစ်တယ်ဒီအဝတ်ကိုပူဒီဖြစ်စေအိုက်ဒီဖြစ်စေလုံးဝချွတ်လို့မရပါဘူးတတောင်းစာဖြစ်နေတဲ့အတွက် Okay နံပါတ်2နံပါတ်2သူ့အတွက်စီကားချက်ကနာမည်ခေါ်ခွင့်မရှိဘူးတတောင်းစာဆိုတဲ့အရာကသူများပေးမှစားရတာသူများပေးမှရတာသူများကျွေးမှစားရတဲ့ဘဝနှိမ့်ချတော့အောက်တန်းစာဘဝတွေဖြစ်တယ်အဲ့ဒီအောက်တန်းစာကသူ့ထက်အမြင့်တွေကိုနာမည်ခေါ်ခွင့်မရှိဘူးဒါကြောင့်မလို့ရန်ကုန်မြို့မှာတောင်းစားနေတဲ့တတောင်းစာတွေမြစ်ချင်းသားမှာတောင်းစားနေတဲ့သူအများကြီးရှိတယ်နော်နာမည်နဲ့သူတို့မတောင်းဘူးရင်ရင်ကြီးကြီးနဲ့အကိုကြီးတို့မားကြီးတို့ထမင်းပိုးလေးတနာပါစသဖြင့်ပဲတောင်းခွင့်ရှိတယ်။ဂျူးရဲ့ culture မှာဆိုရင်လေနာမည်ခေါ်ခွင့်လုံးဝမရှိဘူး။အဲ့ဒါအင်မတန်ကိုမိုက်ရှိုင်းပြီးတော့အကြီးတာနဲ့လောက်ရဆော်ကားတာနဲ့အတူတူပဲတဲ့။လူတယောက်ရဲ့နာမည်ကိုခေါ်ပြီးတောင်းနေဆိုရင်အဲ့ဒါသူတို့တို့ကဆော်ကားရကြတယ်။လုံးဝနာမည်ခေါ်ခွင့်မရှိဘူး။ဒီတစ်ချက်ကိုသူ့မှာစီကံရှိနေတယ်။အပေါင်ထဲမှာသူနေရတယ်။ Okay ဒါနဲ့အပိုက်ငယ်၄၀ခုရောက်လာတဲ့အခါမှာအဲ့ဒီအောက်တန်းကြပါတယ်ဆိုတော့တတောင်းစာအညတရတတောင်းစာကနေအထင်ကရကိုဖြစ်စေတဲ့အရာကအပိုက်ငယ်၄၀ခုကနေစပြီနာဇရက်မြို့သားယေရှုရှိကြောင်းကိုကြားရလင်းနဲ့ဒါဝိဒ်သားတို့ယေရှုအကျွန်ုပ်ကိုကယ်မတင်တော်မူပါဟုဟစ်ကြော်လေ၏ဘာတိမဲနုရဲ့မြို့ဖြစ်တဲ့ဂျေရီခေါထဲကိုသခင်ယေရှုကြွလာတယ်ဒါနဲ့အဲ့ဒီဘာတိမဲကမျက်စိကန်းတော်လဲနားကြားရတယ်အဲ့ဒီနာကနေတဆင့်သူဘာလို့တိလဲဆိုတော့အမင်္ဂလာမှမင်္ဂလာထုတ်ဖို့အောင်ကြွလာတယ်သခင်ယေရှုလောကဝမ်းမြောက်ဖျားကြွလာတယ်ဗာတိမဲဝမ်းမြောက်ဖျားကြွလာတယ်ငါအတွက်ယေရှုကြွလာပြီငါရဲ့အမင်္ဂလာကိုမင်္ဂလာဖြစ်စေမဲ့ဖျားရှိတယ်ငါရဲ့ဝမ်းနေခြင်းတွေကိုဝမ်းမြောက်ခြင်းတွေနဲ့စားထိုးပေးမဲ့ဖျားရှိတယ်ငါရဲ့ငီးတွားမိန်းခြင်းကိုဝမ်းမြောက်စွာကာခုန်ခြင်းဖြစ်စေမဲ့ဖျားရှိတယ်ဆိုတော့ဝမ်းမြောက်ဖွယ်ရဧဝံဂေလိသတင်းစကားဟာသူ့ရဲ့နားထဲကိုရောက်ရှိလာတယ်ဟာလေလုယာဗာတိမဲရဲ့အတ္တအညတရဘဝကနေအထင်ကရဘဝကိုဖြစ်သွားစေတဲ့နံပါတ်1 step 1ကတော့သူ့ရဲ့ဈာနာခြင်းဖြစ်တယ်။တည်င်းကောင်းကိုဈာနာခွင့်ရခြင်းဖြစ်တယ်။ချစ်တော်ကြီးကိုမှန်မှားတော့အဲ့ဒီဈာနာခြင်းကပဲယုံကြည်ခြင်းကိုဖြစ်စေတာ။
အဲ့ဒီစစ်မှန်တဲ့တည်င်းကောင်းကိုကြားတဲ့အရာကပဲစစ်မှန်တဲ့ဘဝကိုပို့ဆောင်ပေးတာဖြစ်တယ်။ဒါကြောင့်ချစ်တော်ကြီးကိုမောင်မားတို့အိုတတိထားတည်ရနာဘာကိုကြားဆန်ဒစကူတချင်းတွေမှာအမြင်နဲ့ဆိုတယ်။တင့်ရဲ့နာကဘောက်ချားလေတဲ့။အဲ့ဒီချားနာခြင်းကယုံကြည်ခြင်းကိုဖြစ်စေတယ်။လူတယောက်ရဲ့မကောင်းချောင်းအမြဲတမ်းတင်ကြားရင်အဲ့ဒီလူမကောင်းဘူးလို့တင်ယုံသွားရောအဲ့ဒီလူကိုတင်မခေါ်နိုင်တော့မပြောနိုင်တော့တင်တဲ့သူ့ကြားထဲမှာအငြူအတဲတွေမရှိတော့ညာလေသူ့မကောင်းချောင်းအများကြီးကြားတဲ့အခါမှာအိုးဒီလူဟာမကောင်းဘူးဆိုတဲ့အတိဒီလူဟာမကောင်းဘူးဆိုတဲ့ယုံကြည်ချက်တွေကတင်နှလုံးသားထဲမှာခိုင်သွားတယ်ဒါကြောင့်တင်သူနဲ့စကားမပြောနိုင်တော့ဒါကြောင့်ကျွန်တော် formula တစ်ခုပေးမယ်တခြားနားထောင်ပေးပါကျွန်တော်တို့သမင်းစားတယ်ဟော့ပေါ့စားတယ်မာလာရှန်ကောစားတယ်ပတ်စက်ထဲကိုထည့်လိုက်တဲ့အရာအစာအိမ်ထဲရောက်တယ်ဒါပေမဲ့နားထဲကိုထည့်လိုက်တဲ့အရာကနှလုံးသားထဲရောက်တယ်ထပ်ပြောမယ်ပတ်စက်ထဲကိုထည့်လိုက်တဲ့အရာက bite ထဲကိုရောက်သွားတယ်ဒါပေမဲ့နားထဲကိုထည့်လိုက်တဲ့အရာကတော့နှလုံးသားထဲမှာရောက်သွားတယ်ဒါကြောင့်နေ့ရက်စဉ်တိုင်းမှာတင်းဟာသူများမကောင်းကြောင်ပဲကြားနေတယ်ဆိုရင်အဲ့ဒီမကောင်းတဲ့တင်းပဲကြားနေတယ်ဆိုရင်တင်းရဲ့စိတ်နှလုံးထဲမှာငိငူချင်းဆိုတဲ့အမုန်းတရားတွေခြိနှောင်ချင်းတွေတင်းနှလုံးသားထဲမှာပြည့်စုံနေမှာဖြစ်တယ်ဒါမဲ့အဲ့ဒါနဲ့စန့်ကျင်ပဲဖခင်ရဲ့ကောင်းမြတ်ခြင်းတည်င်းစကားဖခင်တခင်ရဲ့နှုတ်ကပတ်တော်တင်မြများကြားတယ်ဆိုရင်တော့အဲ့ဒီကောင်းမြတ်တဲ့တည်င်းစကားတင်းရဲ့နှလုံးသားထဲမှာမျိုးစေ့ချပြီးနှလုံးသားထဲမှာငြိမ်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းအပြပြခံစားရမှာဖြစ်တယ်။ဒါကြောင့်တင်းရဲ့နားကိုတင်ဂရုစိုက်ပါ။လူတယောက်ရဲ့မကောင်းချောင်းအယံပြောတဲ့အတိုင်းဝိုင်းထဲမှာတင်မထိုင်ပါနဲ့။လူဆိုးတို့ဤလမ်းမှာမရက်မနေပါနဲ့။မတရားသောသူတို့ဤအစည်းအဝေးမှာမထိုင်ပါနဲ့။နားမထောင်ပါနဲ့ထွက်ခဲ့ပါအဲ့ဒီအတိုင်းဝိုင်းတဲ့အနေဟာလေလုယာဖခင်ရဲ့ကောင်းမြတ်ခြင်းကိုဝင်ငှတဲ့ cell group တွေမှာငါသွားမယ်ဖခင်ရဲ့ကောင်းမြတ်ခြင်းကိုဟောနေတဲ့ဖခင်ရဲ့တရားစကားတွေကိုဝင်ငှနေတဲ့ဖခင်เจ้าတွေမှာငါသွားမယ်နားထောင်မယ်အဲ့ဒီဖခင်စကားကပဲငါ့ကိုနှလုံးသားထဲမှာဝမ်းမြောက်ခြင်းပေးနိုင်တယ်တရားတော်ကိုနှစ်သက်တော်သူတို့၌ကြီးစွာသောငြိမ်သက်ခြင်းရှိတယ်ဟာလေလုယာဒါကြောင့်မလို့မှတ်ထားပါဝမ်းမြောက်ဖွယ်ရဖခင်ရဲ့တည်င်းစကားကိုဗာတိမဲခဲ့သူကြားတတ်တော်နားဖြစ်ပါစေသူများမကောင်းချောင်းကိုကြားတဲ့နားမဟုတ်ဘဲနဲ့ဖခင်ရဲ့ကောင်းမြတ်ခြင်းကိုအမြဲတမ်းကြားနာတော်နားဖြစ်ရမယ်စัจကြည့်ရအဲ့လိုကြားတဲ့အခါမှာသူယုံကြည်ခြင်းဖြစ်လာတယ်ဗာတိမဲကဒါဝိသားတို့ယေရှုတဲ့အော်ဒါဝိနာမည်လည်းသုံးတယ်ယေရှုနာမည်လည်းသုံးတယ်ယေရှုခရစ်တော်ကတကယ့်ကိုကြီးမြတ်တဲ့ဖခင်ဒါဝိဆိုတာလေသူတို့ဣသရေလတိုင်းနိုင်ငံရဲ့အရှင်ဘုရင်ကြီးဒါဝိအဲ့ဒီနာမည်နကုကိုစင့်ခေါ်ပြီးတော့ဒါဝိဒ်ဤသားတော်ယေရှုလည်းသူအော်ပါလေရောခေါ်ပါလေရောဒါနဲ့ဆက်ချီရောက်58ကိုရောက်လာတဲ့အခါမှာထူးထူးကိုတိတ်ဆိတ်စွာနေစေခြင်းကလူများတို့ဒီငောက်ရိပ်စူကြတော်လဲတဲ့ဩသူ့ကိုလူတွေကစူကြပြီးတားကြပြီးအော်ကြပြီးငောက်ကြပြီးဒါပေမဲ့တဲ့ဒါဝိဒ်ဤသားတော်အချို့ကိုကဲမတနာတော်မူပါဟုတား၍ဟစ်ချော်တယ်တဲ့ဟာလေလုယာဗာတိမဲရအတ္တတာမှာစီတာချင်းခံရတယ်။ဘောင်းတွေခတ်ချင်းခံရပါတယ်။တရောင်းစမှရဲ့နာမည်ခေါ်ခွင့်မရှိဘူး။ယေရှုဟာမင်းနဲ့မထိုက်တာမူမင်းဟာအောက်တန်းစားဖြစ်တယ်တရောင်းစားဖြစ်တယ်ယေရှုဟာမြင့်မြတ်တယ်တင့်ထက်သာ၍မြင့်မြတ်တယ်သင်နဲ့မထိုက်မတန်ဘူးမခေါ်နဲ့လို့စီတာချင်းခံရတယ်။ဒါမဲ့သူကတော့အဲ့ဒီစီတာချင်းကိုချိုးဖြတ်ပြီးတော့ယေရှုကိုတာ၍ဟစ်ကြော်တယ်။စစ်တော်ကြီးကမှမှတော့ဖခင်နဲ့ပတ်သက်လိုက်ဆိုင်တဲ့အစီးသားလာပါစေအဲ့ဒါကိုဖြတ်ပြီးတော့ငါဖျားစီမရမကသွားမယ်ဟာလေလုယာဖျားချောင်းတွားခါနေတင်းငွေတွေမနဲ့ဆိုရင်အိမ်ယမိသားစုထဲကိုမုံတိုင်းတွေတိုက်တတ်တယ်ဂျန်နဲ့တင်းလာနေစနေထီမိသားစုတွေအပြည့်ပြည့်လဲလဲပဲဒါမဲ့တင်းငွေတွေမနဲ့ရောက်လာတာနဲ့အမြဲတမ်းမိသားစုထဲမှာအမြဲတမ်းစိတ်ငြိရတယ်ယံပြည့်ရတယ်အဲ့ဒါတင်းကိုစီးတားနေတာဗာတိမဲကဲသူစီးတားချင်းခံရတဲ့အရာတွေဖြစ်တယ်ဒါမဲ့အဲ့ဒီအရာတွေကိုချိုးဖြတ်ပြီးတော့မရမကဖျားချောင်းတွားတော်သူဖြစ်ပါစေဟာလေလုယာအဲ့ဒီစီးတားချင်းတွေကိုဖောက်ထွက်ပြီးတော့သခင်ယေရှုစီကိုတိုးဝင်တော်သူဖြစ်ပါစေအချင်းနေမကောင်းလေယာတိဦးတို့ငါဖက်မှာမရှိလဲငါဖျားချောင်းကိုမရမကသွားမယ်ခံစားချက်တို့မကောင်းရင်လေကိုရောကိုကျွန်တော်ကိုးကွယ်မယ်ယင်တဲမှာအချင်းနေမဟန်ရင်လေကိုရောကိုကျွန်တော်အဆုံးတိုင်အောင်တစ္ဆာနဲ့ကိုးကွယ်ပါမယ်ဆိုတော့သူတွေအချင်းနေကတင့်ကိုစီးတားလို့မရဘူးမိုးရတီဆိုတဲ့ရတဲ့ကိုစီးတားလို့မရ။ຫນွေရတီဆိုတဲ့ပူလောင်တဲ့ရကလည်းတင့်ကိုစီးတားလို့မရ။ဖယားနဲ့ပတ်သက်လိုက်ငေါ့ဘဲသူကမှဘဲအချင်းနေဘဲရတီဦးတို့ကမှငေါ့မစီးတားနိုင်ဘူး။အဲ့ဒီစီးတားတွေကိုငါချိုးပြတ်ပြီးယေရှုစီကိုမရမကငါချင်းကပ်မယ်ဆိုတဲ့အသက်တာနဲ့တင်အသက်ရှင်နေဆိုရင်တင်ဟာဗာတိမင်းကဲ့သို့တော့သူဖြစ်လာမယ်။ဟာလေလုယာ။ဗာတိမင်းရဲ့အသက်တာမှာစီးတားခြင်းဘလောက်ပဲများပါစေ။
လူတွေကသူ့ကိုဘလောက်ပဲငောက်ပြီးတော့သူ့ကိုစီးတာပါစေအဲ့ဒီຢာတွေကိုချိုးပြတ်ပြီးယေရှုစီကိုမရမကသွားတယ်တချို့တွေအဆောင်မှာငှားနေတယ်တချို့တွေအိမ်ငှားနေတယ်ဖယားနဲ့ပတ်သက်လာရင်အိမ်ရှင်တွေကမကြိုက်ဘူးသင်ပါလို့မလဲဖယားရှိခိုးတာတွေငါတို့မကြိုက်ဘူးဆရာတွေခေါ်ဖယားရှိခိုးတာတွေငါတို့မကြိုက်ဘူးသင်ပါလို့မလဲဘာတိမန်ကတော့တာရွေးပူလုပ်တယ်တဲ့လူတွေကမကြိုက်ဘူးစီးတာလာပြီဆိုရင်တာရွေးလုတ်ဆောင်ဖို့ဖြစ်တယ်တင်ချီးမွမ်းတာကိုလူတွေမကြိုက်ဘူးလားတင်ချမ်းသာပတ်တာလူတွေမကြိုက်ဘူးလားတင်ဆုတောင်းတာလူတွေမကြိုက်ဘူးလားစီးတာနေလားစီးတာလေလေငါတို့ကတာရွေးချီးမွမ်းလေလေတာရွေးဆုတောင်းလေလေတာရွေးချမ်းသာဖတ်လေလေဖြစ်ရမယ်ဟာလေလုယာဘေးရကမဖယားနဲ့ပတ်သက်လိုက်ငါ့ကိုစီးတာခွင့်မရှိဘူးကျန်တဲ့အရာတွေမှာငါ short ပင်ပင်မယ်ဖယားနဲ့ပတ်သက်လိုက်တပြားတစ်ချက်တောင်ငါမ short နိုင်ဘူးဆိုတဲ့ generation ဖြစ်ဖို့လိုတယ်ကျွန်တော်တို့လူငယ်တွေ hallelujah ဘုကဲ့သို့ဖယားစီမှာတူးဝင်ချင်းကတော်သူတွေဖြစ်အောင်အပိုင်ငယ်59ရောက်လာတဲ့ခါမှာယေရှုကမနေနိုင်တော့ယေရှုသည်ရတ်တော်မူလျက်တဲ့သူတို့ကိုခေါ်ခဲ့ဟုအမိန့်တော်ရှိတယ် hallelujah ဒါနဲ့ယေရှုခရစ်တော်ကအဲ့ဒီမရမကခေါ်နေတဲ့သူရဲ့အတန်ကိုကြားတဲ့ခါမှာသူ့ရဲ့ခြေလှမ်းတွေကယက်သွားတယ်ဘာတိမေရဲ့မဆုံးမနစ်တော်ယုံကြည်ခြင်းလက်မလျှော့တတ်တော်ယုံကြည်ခြင်းနဲ့အော်ခေါ်နေတဲ့အခါမှာခရစ်တော်ရဲ့ခြေလှမ်းတွေဟာယက်တန်သွားတယ်မိတ်ဆွေသင်ရဲ့အားမလျှော့တော်ချီးမွမ်းခြင်းတွေမယက်တတ်နိုင်တဲ့ချီးမွမ်းကိုးကွယ်ခြင်းတွေဟာသခင်ယေရှုရဲ့ခြေလှမ်းတွေယက်တန်ဖို့အကြောင်းဖြစ်လာမယ်ဟာလေလုယာသင်ဘက်ကိုမျက်နှာလှဲဖို့အကြောင်းဖခင်ရဲ့မျက်နှာတော်ဟာသင်ဘက်ကိုလှဲဖို့အကြောင်းဖြစ်လာမယ်ဟာလေလုယာဒါနဲ့တဲ့စัจကြီးအောင်သူတပါးတို့ဒီလူကန်းကိုခေါ်ယူမစိုးရိမ်နဲ့ထလို့တဲ့တင့်ကိုခေါ်တော်မူသည်ဟုဆိုကြ၏တဲ့ခုနတော့ကသူ့ကိုအပြစ်ပြောတဲ့သူတွေကသူ့ကိုပြန်ခေါ်ပြီးတော့ပြန်ချော့ရတဲ့အဆင်ပြန်ဖြစ်သွားတယ်တင့်ကိုစီးတာတဲ့ယာတွေကတင့်ကိုဖျားနဲ့နီးရကိုပြန်တွန်းပို့မဲ့သူတွေပြန်ဖြစ်လာမယ်တင်အားမလျှော့ဘူးဆိုရင်ပေါ့တင်လက်မလျှော့ဘူးဆိုရင်ပေါ့ဟာလေလုယာစัจကြီးအောင်ဒါနဲ့တဲ့အပိုက်ငယ်50မှာအရင်ရေးကြည့်တယ်အထူးသူဒီမိမိခြုံထဲကိုဘေးသို့ပစ်ချလိုက်ပြီးနောက်ခုံရဲတဲ့ထကတခင်ယေရှုထံတော်သို့သွား၏တဲ့โอเคဒီကျမ်းစာ Eagle Bible ဖြစ်တယ်အစ်စ်ဖြစ်တယ်တချို့တမန်ကျမ်းစာအဟောင်းတွေမှာကဒီနေရာမှာသူ့ဤအဝတ်ကိုခြုံရဲလို့ရေးတယ်အဲ့ဒါကနော်ဒီစာရိုက်တဲ့အခါမှာမှားသွားတာဖြစ်တယ်တမန်ကျမ်းစာရှိတဲ့သူတွေအဝတ်ကိုခြုံရဲဆိုတဲ့နေရာမှာပစ်ချတယ်လို့ယေရှုပြောပြန်ပေးပါ။နောက်အခုနောက်ပိုင်းထွက်တဲ့တမန်ကျမ်းစာတွေကတော့အမှန်ဖြစ်တယ်။တတော်စာဝတ်လုံကိုဘာလုပ်တာလဲဆိုပစ်ချတာ။သခင်ယေရှုကသူ့ကိုခေါ်ပြီးဆိုတာတိလေတိရောအဲ့ဒီတတော်စာဝတ်လုံကိုပစ်ချပြီးတော့လေထခုံနေတဲ့။ဟာလေလုယာ။ယေရှုစီကိုခုံပေါက်ပြီးတော့အဝမ်းတအားရနဲ့သူသွားတယ်တဲ့။ဒီမှာကျွန်တော်ပြောပြမယ်။ဘာတိမန်ကအဲ့ဒီတတော်စာဝတ်လုံကိုမချွတ်ဘဲနဲ့နောက်တစ်ခုလုပ်လို့ရတယ်။တေချာလေးနားထောင်ပေးပါဘမစကားမှာပွဲလန့်တုံဖြာခင်းနေဆိုတဲ့စကားရှိတယ်။တခင်ယေရှုလိုပုပ်ကူထူပုပ်ကူမြတ်ထွက်လာတဲ့အခါမှာတမျိုးလုံးမှာရှိတဲ့တထဲတွေကလမ်းမပေါ်မှာလူစီကားနေတယ်။အဲ့ဒီချိန်မှာဘာတိမန်ကသာသူ့ရဲ့ဝတ်လုံလေးကိုချုံပြီးတနာစီအတန်လေးနဲ့အကိုေးတို့တထဲတို့ဂျေဆုပြုရဲ့။မရလို့မြတ်ထည့်သွားကြပါလား။သူအော်လို့ရပါတယ်။တခင်ယေရှုလည်းဖူးမြော်ရင်းနဲ့ဒီမှာပတ်စံလေးထည့်သွားရင်ကိုသူယူကြပါဖယားလေးဖူးလက်ဥလေးတူးသွားကြပါသခင်ယေရှုဖိုးမြော်ရင်းနဲ့ကိုသူလေးယူသွားကြပါပတ်စံလေးထည့်သွားကြနော်ဆိုပြီးတော့သူလူကိုအားကိုးလို့ရပါတယ်ဒါပေမဲ့လူကိုအားကိုးခြင်းဆိုတဲ့ဝတ်လုံကြီးကိုသူချုပ်လိုက်တယ်ငါအားကိုးရမယ့်သူတွေအဲ့ဒီတထဲတွေမဟုတ်ဘူးအဲ့ဒီယေရီခေါမြို့မှာရှိတဲ့အခွန်ကောင်းတွေတထဲတွေကိုငါအားကိုးတာမဟုတ်ငါရဲ့ခိုးလုံးစရာအားကိုးစရာတော့သခင်ယေရှုဖြစ်တယ်ဒါကြောင့်ဒီတရောင်းဆောက်ဝတ်လုံငါနဲ့မဆိုင်တော့လူတွေကိုအားကိုးတတ်တဲ့ဝတ်စုံလူတွေပေးမှရတယ်ဆိုတဲ့ဝတ်စုံတွေငါချုပ်ခဲ့တယ်လူတွေကြွေးမှစားရတဲ့တတမဟုတ်ဘူးငါမှအသက်ရှင်နေဖျားရှိတယ်နှကောင်းနဲ့အသက်ရှူတတ်တော်လူတတဝါကိုငါကူးစားတာမဟုတ်ငါရဲ့ကူးစားရကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်ထာဝရဘုရားဖြစ်တယ်ထာဝရဘုရားကိုမိမိကူးစားရကြောင်းဖြစ်စေတော်သူသည်ကောင်းချီးမင်္ဂလာကိုခံအပ်တော်သူဖြစ်တယ်ဟာလေလုယာချစ်တော်ကြီးကိုမောင်မားတို့ဘာတိမင်းကဲ့သို့ကျွန်တော်တို့တရောင်းဆောက်ဝတ်လုံတွေလူကိုအားကိုးခြင်းဆိုတဲ့ဝတ်လုံတွေကိုချုပ်ပေးဖို့လိုတယ်ကိုရင်ကြီးကမောင်နှမတွေလားတထဲတွေလားဆရာသမားတွေလားသင်ဘသူ့ကိုအားကိုးနေလေလူကိုအားကိုးနေတဲ့အသက်တာနေအဲ့ဒီဝတ်လုံကြီးကိုချွတ်ပြီးတော့
လူကိုအားကိုတက်တဲ့အတ္တလူစီကနေမျောနေတဲ့ဘဝကြီးကိုချုပ်ပယ်ပြီးတော့သခင်ယေရှုစီမှာတိုးဝင်ခြင်းကစမ်းပါအဲ့ဒီသခင်ယေရှုကတင်တောင်းပန်ကြံစီသမျှထက်တာ၍ထူးခြားစွာနဲ့တင့်ကိုကောင်းချီးပေးမဲ့ဖရာဖြစ်တယ်ဟာလေလုယာသူဖရာစီမှာကျွန်တော်တို့ချင်းကပ်ဖို့ဖြစ်တယ်ဒါနဲ့အပိုင်ငယ်51ရောက်လာတဲ့အခါမှာယေရှုကလည်းတင်တိုင်းအဘေတို့ပြုတ်စဲလို့တနည်းဟုမဲတော်မူလင်းတယ်ယေရှုကတင်ဘာလို့ရှိလဲဘာပြုတ်ပေးရမလဲလို့မဲနေတယ်ဒါလုံးဝဗတိမေရဲ့အချက်ချာဒီနောက်ဆုံးပိုင်းတစ်ချက်ဖြစ်တယ်တခြားလေးနားထောင်ပေးပါ52မှာအရှင်ဖခင်ကျွန်တော်မျက်စိမြင်စေခြင်းကပြုတ်တော်မူပါဟုလူကန်လျှောက်လေတော့ယေရှုကသွားလို့တင်းယုံကြည်ခြင်းတင်းကိုကဲမပြီးဟုမိန်တော်မူထူခဏချင်းတွင်ထူသူသည်မျက်စိမြင်၍လမ်း၌နောက်တော်သို့လိုက်လေ၏ယေရှုကသူ့ခေါ်ပြီးတော့စကားပြောတဲ့အခါမှာဗာတိမန်တောင်းဆိုတဲ့အရာကတော့ကျွန်တော်မြင်ချင်တယ်ကိုတော့မြင်ချင်တယ်အဲ့ဒီမြင်ချင်တဲ့အရာပါလေဘုရားရဲ့ဖွင့်ပြချက်ကိုကျွန်တော်ပြောပြမယ်မျက်စိကန်တဲ့သူတော်တော်များများသူတို့မြင်ချင်တဲ့အရာလောကအရာဖြစ်တယ်ဒါကြောင့်ယေရှုကသွားတဲ့ရှီလောင်ရေကမှာသွားစေတယ်စီပီပြမြင်တဲ့ရာလောကအရာဖြစ်တယ်ယေရှုမတွေ့ရတော့ဒါပေမဲ့ဗာတိမန်တောင်းဆိုတာအဲ့ဒီထက်သာတယ်ကျွန်တော်မြင်ချင်တာလောကအရာမဟုတ်ဘူးခုနကသူခေါ်လိုက်တဲ့စကားဒါဝိဤသားတော်ယေရှုလေသူတိနေတဲ့ရာတစ်ခုရှိတယ်ငါတို့တသက်လုံးစောင့်စားလာတဲ့အရာငါတို့ဘူးဘွားအဆက်ဆက်စောင့်မျှော်လာတဲ့ဒါဝိရဲ့အမျိုးနွယ်ထဲနဲ့စင်းသက်လာမယ့်မေရှိယဟာယေရှုဖြစ်တယ်ဒါဝိဒ်ဤသားတို့ယေရှုလို့သူခေါ်လိုက်တဲ့အတိတ်ဘေကယေရှုဟာခရစ်တော်ဖြစ်တယ်ယေရှုဟာမေရှိယဖြစ်တယ်ငါတို့စောက်မြော်နေတဲ့မေရှိယဟာငါတို့ရဲ့မြို့ထဲကိုသူကြွလာပြီတမြို့လုံးကလည်းမြင်ရပါတယ်ဒါပေမဲ့ကျွန်တော်တယောက်တည်းကွက်ပြီးတော့ကိုရောကိုမမြင်ရကျွန်တော်ကိုရောကိုမြင်ချင်တယ်ကိုရောလောကရောက်ကိုကျွန်တော်မြင်ချင်တာမဟုတ်ကိုရောရဲ့လှပတော်မျက်နှာတော်ကိုရောရဲ့မျက်မှောက်တော်ကျွန်တော်မြင်ချင်တာပါအဲ့ဒီစာငတ်ချီကသူ့ဘဝကိုအရန်ကိုထူးခြားစေတာဖြစ်တယ်လောကရောက်သူစာငတ်နေတာမဟုတ်ဘူးလောကရောက်မြင်တွေ့ဖို့သူတောင်းဆိုနေတာမဟုတ် Lord I want to see you I want to see you Lord Open the eyes of my heart Lord I want to see you Lord ကိုရောကိုကျွန်တော်မြင်ချင်တယ်သူတောင်းဆိုတယ်ချစ်တော်ကြီးကိုမောင်းမှာကျွန်တော်တို့အမြဲတမ်းဗာတိမန်ကဲ့သို့တောင်းဆိုတော်သူဖြစ်အောင်တရားတော်၌အံ့ဖွယ်တော်အရာတို့ကိုမြင်နိုင်ပါမည်အကြောင်းကျွန်တော်ရဲ့မျက်စိကိုဖွင့်ပေးပါကိုရောကိုယ်ရရဲ့နှာရှိုင်းတော်မြစ်တော်ကျွန်တော်မြင်ချင်တယ်ကျွန်တော်ရဲ့မျက်စိကိုဖွင့်ပေးပါအဖကိုရရဲ့နှာရှိုင်းတော်မျက်မှောက်တော်ထဲမှာအဲ့ဒီမျက်မှောက်တော်ထဲမှာဖွင့်ပြခြင်းတွေကျွန်တော်သိမြင်ချင်တယ်ကိုရရဲ့လှပတော်မျက်နှာတော်ကိုဖူးတွေ့ပူဇော်ခြင်းနဲ့ကျွန်တော်မြင်တွေ့ခြင်းနဲ့ဘယ်နှယောက်စာငတ်ပြီးတော့ဒီနေ့မှာဆူတောင်းဖို့အစီအစဉ်ရှိလဲဗာတိမဲကဲ့သို့ကိုရကိုစာငတ်တော်နှလုံးသားဘယ်သူလို့ရှိလဲပြီးတော့ဂျုံလုံးပြောပြမယ်အဲ့ဒီယေရီခိုမြို့ကနေတခင်ယေရှုပြန်ထွက်သွားတဲ့အခါမှာယေရီခိုမြို့ကိုပတ်ပြီးတော့ပြန်ထွက်လာတဲ့လမ်းမှာဖြစ်ခဲ့တဲ့အဖြစ်ပြက်ပြက်တယ်တကယ်လို့များဗာတိမဲကရပါတယ်နောက်တစ်ခေါက်မှပဲနေပါစေတော့ယေရှုနဲ့ဆုံဖို့မေရှိယကိုငါတွေ့ရဖို့နောက်တစ်ခေါက်အခွင့်ရေးလာမှာပါလေလို့သူယေရှုမျောခဲ့တယ်ဆိုရင်အဲ့ဒီအချိန်ကြီးရသွားပြီဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ရဲ့နောက်ဆုံးတော့အမှုပြုခြင်းကဒီယေရီခိုမြို့မှာဆုံးသက်သွားတယ်။နောက်တစ်ချိန်ယေရီခိုလည်းမလာတော့ယေရီခိုမြို့ကိုပြီးသွားတဲ့အခါမှာဂျေရုဆလင်ကိုသွားတယ်။မိကလေးကိုစီးတယ်။အဲ့ဒါသူ့ရဲ့နောက်ဆုံးရသက်တပံဖြစ်သွားပြီ။အခွင့်ရေးဆိုတာမရှိတော့။ဒါကြောင့်ရနေတော့မှဒါနောက်ဆုံးအခွင့်ရေးနေနဲ့ရနေတော့မှချင်းကတော်သူတွေ့နိုင်သည့်ကာလမှာဖျားကိုရှာတော်သူဖြစ်ပါနီးနိုင်သည့်ကာလမှာဖျားကိုချင်းကတော်သူဖြစ်စားမှချစ်တော်ကြီးကိုမှမှတော့ဗာတိမန်ကအခွင့်ရရှိတော့မှအဲ့ဒီအခွင့်ရကိုမရမကတော့အမိဖမ်းနဲ့ယေရှုကိုလွန်သွားခွင့်မပေးဘူးယေရှုယေရှုကျွန်ုပ်ခေါ်ပါ၏အခြားသောသူကိုခေါ်၍နေစဉ်ကျွန်ုပ်ကိုလွန်မသွားပါနဲ့လားကိုတော်ရဲ့ချစ်တော်ကြီးကိုမှမှတော့ထိုကဲ့သို့ယေရှုကိုအမြဲတမ်းခေါ်တော်သူတွေ့နိုင်သည့်ကာလမှာဖျားရှာပါနီးနိုင်တဲ့ကာလမှာအထံတော်ချင်းကစမ်းပါฮาเลลูยาบาติเมย์ก็ติดสางัดสวนเยชูကိုခွင့်တောင်းတဲ့အခါမှာချက်ချင်းပဲရှီလောင်ရေကောင်မဆယ်လို့ဘူးရှုနဲ့သူ့ကိုမျက်စိမလိမ့်တော့ဘူးဘာကြောက်လဲမျက်မှောက်တော်ကိုစာငတ်တော်သူခရစ်တော်ရဲ့မျက်နှာကိုဖူးတွေ့ဖို့မေရှိယကိုမြင်တွေ့ဖို့စာငတ်နေတဲ့အဲ့ဒီဘာတိမေရဲ့အလိုကိုဖျားဖြစ်စီပေးတယ်တည့်ရဲ့ယုံကြည်ခြင်းကတင့်ကိုချမ်းမာစေပေးတယ်ဒါနဲ့နောက်ဆုံးနေနဲ့နောက်ဆုံးနေနဲ့နားထောင်ပေးပါထိုခဏချင်းတွင်ထိုသူသည်မျက်စိမြင်၍လမ်း၌နောက်တော်သို့လိုက်လေသူမျက်စိမြင်သွားတဲ့အခါမှာလေဟာလှလိုက်တာဆိုပြီးတော့အဲ့ဒီရှုခင်းတွင်နောက်သူမလိုက်သွားဘူးတဲ့
အမလေးလာလိုက်တာဆိုပြီးတော့လောကအလုံးတွေအော်ဟိုမှာပတ်ဆိုင်ရမယ့်အလုံးဆိုပြီးအဲ့ဒါမြင်ပြီးတော့အလုံးသွားလုံးတယ်လို့မပြောခရစ်တော်ငောက်လိုက်ဖို့ဆုံးဖြတ်တယ်ခရစ်တော်ရဲ့တပည့်တော်အနေနဲ့သူစက္ကပူဆုံးဖြတ်တယ်ဟာလေလုယာဗာတိမေရအသက်တာမှာခရစ်တော်ကိုမြင်တွေ့ခွင့်ရပြီးတဲ့အခါမှာသခင်ယေရှုစီကနေဂျေဇုပြုတ်ခြင်းခံရတဲ့အခါမှာလောကထဲကိုသူမသွားဘူးလောကရဲ့လှပခြင်းတတ်မှတ်ခြင်းနောက်ကိုသူမလိုက်ဘဲနဲ့ခရစ်တော်ငောက်လိုက်ရန်ကျွန်တော်ဆုံးဖြတ်တယ်လိုက်သူမရှိလဲကျွန်တော်ဆက်လိုက်မည် I have decided to follow Jesus. No turning back. No turning back. Karen ko Yesu. Loka ko chokai. Karen ko Yesu. Loka ko chokai. Karen ko Yesu. Loka ko chokai. Nau pyan ma le. Nau pyan ma le.ခရစ်တော်နောက်လိုက်ရင်ချမ်းသာဆုံးဖြတ်သည်ခရစ်တော်နောက်ကိုလိုက်တယ်လောကကြီးကိုကြော်ခိုင်းထားတယ်လောကရဲ့တမတ်ဆရာတွေကိုကြော်ခိုင်းပြီးတော့ခရစ်တော်နောက်ကိုလိုက်တယ်ဓမ္မဆရာတယောက်ဖြစ်လာတယ်ခရစ်တော်အတွက်အမှုဆောင်တဲ့သူဖြစ်လာတယ်ခရစ်တော်ရဲ့စိတ်ကိုခြေနဲ့စေတော်သူတယောက်ဖြစ်လာတယ်ဒါကြောင့်မလို့ဗာတိမင်းဆိုတဲ့နာမည်ကိုတမန်ကျမ်းစာထဲမှာအမျက်တနူးနဲ့ရေးသားထားတာဖြစ်တယ်သူဟာယေရှုတရားကိုတည်တော်သူဖြစ်တယ်။ယေရှုကသူ့မျက်စိပြမြင်စေတဲ့အခါမှာလောကရဲ့အလှပတွေနောက်ကိုမလိုက်ဘဲနဲ့ခရစ်တော်နောက်ကိုစူးခင်းလန်းဖြစ်စေ၊ပန်းခင်းလန်းဖြစ်စေ။ငါသခင်တော်ငါတဆုံတိုင်းကိုရောနောက်လိုက်မယ်။ကိုရောနဲ့ငါဆက်ကပ်မယ်။ထို့ကဲ့သို့တော်သူတွေဘယ်နှယောက်ရှိလဲ။ချစ်တော်ကြီးကိုမာမာတို့ဒီဆာမွန်အဖြစ်သင်ကိုယ်တခင်ယေရှုခေါ်နေတယ်။ဖယားစီရဲ့နေ့ယေရှုပြုခြင်းကခံရတယ်။ဖယားစီရဲ့ယေရှုပြုခြင်းကခံရတယ်အဲ့ဒီယေရှုပြုခြင်းကလောကနောက်ကိုပြန်သွားဖို့မဟုတ်ဘူးသခင်ယေရှုနောက်ကိုလိုက်ဖို့ဖြစ်တယ်သခင်ယေရှုနောက်ကိုဗာတိမင်းကဲ့သို့အဆုံးတိုင်အောင်လိုက်တတ်တော်သူဖြစ်ပါစေကျွန်တော်ပြန်ပြီးတော့အနှစ်ချုပ်ခြင်းနဲ့ဒီနေ့ကနဝင်တရောင်းစာဗာတိမင်းစီရဲ့ကျွန်တော်တို့ပြောသွားတယ်နံပါတ်1ဗာတိမင်းဟာဧဝံဂေလိသတင်းစကားကိုကြားတယ်ခရစ်တော်ရဲ့ကောင်းမြတ်ခြင်းအကြောင်းကိုသူကြားတယ်ထိုကဲ့သို့ပဲဒီဖရာရဲ့ကောင်းမြတ်ခြင်းကိုအမြဲတမ်းကြားပါ။သူများရဲ့မကောင်းကြောင်းမကြားပါနဲ့။ဖရာကောင်းမြတ်ခြင်းကိုကြားပါ။နံပါတ်2အစိတားတွေကိုဖြူဖြတ်ခဲ့ပါ။ဖရာနဲ့ပတ်သက်လိုက်တင့်ကိုရာတီဥဒ္ဓဝါလည်းမစိတားပါစေနဲ့။ဟာနေရန်ပူတယ်။ဧဝံဂေလိမထွက်ဘူးဆိုတဲ့အတ္တတာမဟုတ်ပဲနဲ့။ဟာမိုးအရန်ရွာတယ်ဖရာကြောင့်မတော်တဲ့အတ္တတာမဟုတ်ပဲနဲ့။ဘယ်အရာကမှတခင်နဲ့ငါ့ကိုမစိတားနိုင်ဘူး။အနေဖြစ်စေအမြင့်ဖြစ်စေတိတ်ချင်းဖြစ်စေရှင်ချင်းဖြစ်စေအဘယ်နမိတ်အရာများခရစ်တော်နဲ့ခရစ်တော်ဤချစ်ခြင်းမေတ္တာနဲ့ငါ့ကိုမကင်းကွာစေနိုင်ဘူး။အာမင်။နံပါတ်3အနေနဲ့တရောင်းစာဝိလုံကိုချုပ်ခဲ့ပါ။တရောင်းစာဝိလုံကိုချုပ်ခဲ့ပါ။လူကိုအားကိုးတတ်တဲ့အရာ၊လူတွေစီကနေမျောလင့်တတ်တဲ့အရာ၊လူစီကနေမမျောလင့်ပါနဲ့။ထောင်တော်ဘုရားကိုမျောလင့်ပါသင်အားပြည့်လိမ့်မယ်။လူကိုအားကိုးတဲ့အတ္တတာတရောင်းစာဝိလုံတွေကိုချုပ်ပြီးတော့ဘုရားကိုအားကိုးတဲ့အတ္တတာဖယားစီရနေပဲမျောတဲ့အတ္တတာနဲ့အသက်ရှင်ပါနံပါတ်၄ဖယားကိုစာငတ်ပါဖယားရဲ့ဖွင့်ပြခြင်းကိုမြင်ဖို့စာငတ်ပါဗာတိမင်းကယေရှုကိုမြင်ဖို့သူ့ရဲ့အလိုရှိတာဖြစ်တယ်။သင်ရဲ့နှလုံးသားအလိုကဖယားရဲ့နှုတ်ကပတ်တော်ဖွင့်ပြခြင်းကိုမြင်ခြင်းနဲ့ကိုတော့ဖယားသခင်ရဲ့မျက်မှောက်တော်မြင်ခြင်းနဲ့လောကကြီးထဲမှာပဲကျွန်တော်မတော်ချင်ဘူးကိုရောရဲ့မျက်မှောက်တော်ထဲမှာကျွန်တော်မွေးလျော်ခြင်းနဲ့ကိုရောဖွင့်ပြတော်အရာမြင်ခြင်းနဲ့နံပါတ်၄မှာသင်ဆက်ကပ်ရမယ်နံပါတ်၅ဖယားတင့်ကိုယေရှုပြုတ်တယ်ဆိုရင်အဲ့ဒီယေရှုပြုတ်ခြင်းကိုလောကတို့ပြန်အတော့မပြုတ်ပါနဲ့လောကထဲပြန်မတော်ပါနဲ့ဖယားနောက်ကိုပြန်လိုက်ဖို့ဖြစ်တယ်ဖယားတို့ပြန်ဆက်ကပ်ဖို့ဖြစ်တယ်